လက်ရွေးစင်အသင်းထက်အာဆင်နယ်ကိုပိုချစ်ကြသူများအာဆင်နယ်အသင်းကဖလားသုံးလုံးအောင်ပွဲစီခီးနေချိန်မှာအာဆင်နယ်စားမတွေရဲ့ဂုဏ်သတင်းကလည်းပိုပြီးတော့ထဲဝါလာနေပါတယ်။ရေမြင့်တော့ကြာတင့်နေဆိုတဲ့သဘောမျိုးပါပဲ။အခုနိုင်ငံတကာရက်သတ္တပတ်ရောက်တဲ့အခါမှာအာဆင်နယ်စားမတွေဟာနိုင်ငံလက်ဝေးစင်အသင်းတွေအတွက်ကိုစားပြီးကစားပေးနေခဲ့ပါတယ်။လက်ရှိရာသီမှာအာဆင်နယ်အသင်းဘယ်နောက်ခံလူနေရာကိုအပိုင်စီးထားတဲ့ဟင်ကပြေကအီကွေဒေါအသင်းအတွက်ကိုစားပြုခွင့်ရပါတယ်။အာဆင်နယ်အသင်းရဲ့နောက်ထပ်အားထားတဲ့ဘယ်နောက်ခံလူကလာဖီယိုရီကလည်းအီတလီအသင်းအတွက်အစွမ်းပြခွင့်ရနေပါတယ်။ဒိန်းမတ်ကိုစားပြီးနော်ဂတ်ဆွီဒင်ကိုစားပြီးယော့ဂရက်စ်တို့ကပြီးခဲ့တဲ့နိုင်ငံတကာပွဲတွေမှာအောင်ပွဲကိုစီပိုင်ဆိုင်နိုင်ခဲ့ကြပါတယ်။နော်ဂတ်ရဲ့ဒိန်းမတ်အသင်းက2026ကမ္ဘာဖလားဥရောပစုံပလေအော့ပွဲမှာမြောက်မက်ဆီဒိုးနီးယားအသင်းကိုဂိုးပြနိုင်ရခဲ့တယ်လို့ဆွီဒင်အသင်းကလည်းယော့ဂရက်စ်ရဲ့ဟတ်ထရစ်နဲ့အောင်ပွဲခံနိုင်ခဲ့တာပါ။နိုင်ငံတကာရက်သတ္တပတ်အတွင်းမှာဂုဏ်စရာကောင်းတဲ့အာဆင်နယ်ကစားမတူကတော့မော်စကဲယာဖြစ်ပါတယ်။မော်စကဲယာကစပိန်အသင်းမှာပထမဆုံးချိန်ရွေးချယ်ခံခဲ့ရပါပြီ။အာဆင်နယ်အသင်းရဲ့အသင်းပေါ်ဂိုးသမားဒေးဗစ်ရာယာကွင်းလယ်လူဇူဘီမန်နီတို့နဲ့အတူစပိန်အသင်းမှာမော်စကဲယာရွေးချယ်ခံခဲ့ရတာလည်းဖြစ်ပါတယ်။အာဆင်နယ်အသင်းကစပိန်ကွင်းလယ်လူမယ်ရီနိုကတော့ဒဏ်ရာကြောင့်ရွေးချယ်ခံခဲ့ရခြင်းမရှိပါဘူး။အာဆင်နယ်အသင်းရဲ့နောက်ခံလူတယောက်ဖြစ်တဲ့ဗန်ဝိုက်အတွက်လည်းပျော်ရွှင်စရာနိုင်ငံတကာရက်သတ္တပတ်ဖြစ်ခဲ့ပါတယ်။2022ခုနှစ်နောက်ပိုင်းပထမဆုံးချိန်ဖြစ်ဗန်ဝိုက်ကအင်္ဂလန်အသင်းအတွက်ရွေးချယ်ခံခဲ့ရတာပါ။ဗန်ဝိုက်နဲ့တူအင်္ဂလန်အသင်းအတွက်ရွေးချယ်ခံခဲ့ရတဲ့အာဆင်နယ်ကစားမတွေကတော့ဆာကာဒက်ဂလန်ရိုက်စ်နဲ့မာရိုကီတို့ဖြစ်ပါတယ်။မာရိုကီနဲ့ဆာကာတို့ကအာဆင်နယ်အသင်းရဲ့ညာတော်မန်နေရာအတွက်အကောင်းဆုံးကစားသမားတွေဖြစ်နေလို့နီးပြတူချဲအင်္ဂလန်အသင်းမှာလည်းနေရာလူရပွဲရှိနေတာပါ။မာရိုကီကပြီးခဲ့တဲ့အောက်တိုဘာနဲ့နိုဝင်ဘာလနိုင်ငံတကာရက်သတ္တပတ်ပွဲစဉ်တွေမှာအင်္ဂလန်အသင်းအတွက်ကိုစားပြုခွင့်မရပေမဲ့တူချဲအကြိုက်ကစားသမားဖြစ်နေသေးပါပဲ။တူချဲကမာရိုကီကအင်္ဂလန်အသင်းရဲ့လေ့ကျင့်ခွင့်မှာအကျိုးစားဆုံးကစားသမားဆိုပြီးတော့ချီးကျူးမှုပါတယ်။မာရိုကီကဆာကာနဲ့နေရာပြိုင်လူလိုစိတ်မရှိပေမဲ့သူ့မှာလည်းအစွမ်းစားရှိချောင်းကိုပြသခြင်းနေတာပါ။ညာတော်မန်နေရာမဟုတ်လဲဘယ်တော်မှလည်းကစားနိုင်စွမ်းရှိတယ်လို့ပြောထားပါတယ်။နိုင်ငံတကာရက်သတ္တပတ်မှာလက်ဝေးစင်အသင်းတွေအတွက်ပေးဆက်လိုစိတ်မြင်မာတဲ့အာဆင်နယ်ကစားမတွေရှိသလိုအာဆင်နယ်အသင်းကိုပိုချစ်တဲ့သူတွေလည်းရှိကြပါတယ်။အခုလိုနိုင်ငံတကာရက်သတ္တပတ်မှာလက်ဝေးစင်အသင်းလူစင်းကနေနှုတ်ထွက်တဲ့အာဆင်နယ်ကစားမ6ဦးထိရှိခဲ့ပါတယ်။အာဆင်နယ်အသင်းကောင်းဆောင်အိုဒီဂတ်ကနော်ဝေးထရော့ဆက်ကဘယ်ဂျီယမ်ဆလီဘာကပြင်သစ်တင်းဘာကနယ်သာလန်အဇဲကအင်္ဂလန်ဂါဘရီယယ်ကဘရာဇီးအသင်းလူစင်းတွေကနေနှုတ်ထွက်ထားခဲ့ကြတာဖြစ်ပါတယ်။ဘရာဇီးနောက်ခံလူဂါဘရီယယ်ကညာဘက်ဒူးနာကျင်မှုကိုခံစားနေရလို့လက်ဝေးစင်အသင်းလူစင်းမှာရွေးချယ်ခံခဲ့ရပေမဲ့နှုတ်ထွက်ထားခဲ့တာပါ။ဘရာဇီးဘောလုံးဖွဲ့ချုပ် CBF ကလည်းစမ်းသပ်စစ်ဆေးကဂါဘရီယယ်ဒဏ်ရရှိမှုကိုအတည်ပြုထားခဲ့ပါတယ်။အာဆင်နယ်အသင်းဒီပြအာဒီတာအဇဲရဲ့ဒဏ်ပြဿနာအခြေအနေအတွက်ထပ်မံစစ်ဆေးမှုပြုလုပ်ရမယ်လို့ပြောထားခဲ့ပါတယ်။အာဆင်နယ်အသင်းကစားမ6ဦးထိနိုင်ငံတကာလူစင်းကနေနှုတ်ထွက်ခဲ့တာနိုင်ငံလက်ဝေးစင်အသင်းထက်အာဆင်နယ်အသင်းကိုပိုချစ်လို့ဆိုတာထင်ရှားနေပါတယ်။အော်ဒီဂတ်ထရော့ဆက်ဂါဘရီယယ်တို့ကအချိန်တန်ရင်နိုင်ငံလက်ဝေးစင်အသင်းမှာမဖြစ်မနေရွေးချယ်ခံမဲ့သူတွေပဲဖြစ်ပါတယ်။နောက်26ကမ္ဘာဖလားမှာအစွမ်းပြမဲ့သူတွေလည်းဖြစ်ကြပါတယ်။သူတို့စိတ်ထဲမှာအာဆင်နယ်နဲ့ပိုင်ဆိုင်ခွင့်ရမဲ့ဖလားသုံးလုံးအောင်ပွဲကပို့ပြီးတော့အရေးကြီးနေတာလည်းပဲဖြစ်ပါတော့တယ်ခင်ဗျာ။